ကံဤအရာမကြံသားဆိုပေမဲ့ရှီဟောင်းနက္ခတ္တဗီရန်ရဲ့ KB နစ်စနစ်တွေပေါ်မှာခြေခံပြီးတော့အနာဂတ်ပုံရိပ်တွေကိုဖော်ထုတ်ရတာစိတ်ဝင်စားစရာကောင်းလာပါတယ်။အဲ့ဒါနဲ့ပူတာကကံပေးထားချက်အပေါ်မူတည်ပြီးတော့မတော်လောဘတွေဒေါသတွေမဖြစ်စေဘဲနဲ့လူဘဝမှာလူတော်လူကောင်းတယောက်ဖြစ်ဘလို့တိုးတက်ရှင်သန်ရမယ်ဆိုတာတွေကိုခါအားလျော်စွာအကြံပြုဆွေးနွေးခွင့်ရခဲ့တာကံကောင်းခြင်းတစ်ခုပါပဲ။အဲဒါကြောင့်မလို့ပမခရုပ်ဆရာတော်ကြီးဟောကြားထားတဲ့လူတော်လူကောင်းရည်ချင်းများလို့ညီးပေးထားတယ်။ဒီကတော့အချင်းချုပ်တွေကိုမဆုထုတ်ပြီးပြန်လည်ဝင်မြပေးလိုက်ပါတယ်။လောကမှာလူတွေကိုတိုက်ခွဲပြီးကြီးလိုက်မယ်ဆိုရင်လူတော်လူကောင်းနဲ့လူညံ့ဘယ်သူကများလဲဆိုတော့လူညံ့ကများတယ်နော်။အဲ့လိုလူညံ့တွေများတဲ့အတွက်ကြောင့်ကမ္ဘာလောကကြီးရဲ့တိုးတက်မှုကနေကွေးပြီးတော့ပြဿနာတွေအများကြီးဖြစ်လာတော့เนาะဆုပ်ယုပ်တဲ့ကာလဆိုတာကလည်းအလုံးဆိုးကြီးပဲလို့ပြောတာတော့မဟုတ်ပါဘူးအကောင်းနဲ့ဆိုးခွဲကြလိုက်တဲ့အခါမှာအကောင်းရဲ့ရခိုင်နှုန်းတွေယော်ပါလာပြီးတော့အဆိုးရဲ့ရခိုင်နှုန်းတွေတိုးလာတော့ဘူးဆိုလိုတာပါဘာတွေဆုပ်ယုပ်တာလဲဆိုရင်ကိုကျင်တရားဘက်ကဆုပ်ယုပ်လာတယ်ရုပ်ထုတွေတိုးတက်လာပြီမလဲပဲစိတ်ပိုင်းဆိုင်ရာကိုကျင်တရားတွေစိတ်နေသဘောထားတွေဒါရီကဆုပ်ယုပ်လာတယ်နော်အကောင်းမကြံအောင်ဆိုးတာတော့မဟုတ်ဘူးတော့အကောင်းဆိုတာတော့ရှိတယ်အဲ့လိုဆိုးရည်များလာတဲ့အခါမှာကောင်းတဲ့ပုဂ္ဂိုလ်တွေလုံးမဖြစ်တော့ဘူးဒါကြောင့်မလို့လောကကြီးပျက်စီးတယ်လို့လည်းဆိုကြတယ်နော်ဘုရားဟောတုတ်တန်အတီးကြီးတွေကနေပြီးတော့ကောင်းနှုတ်ပြီးတော့အချင်းချင်းတစ်ခုမဲ့ဖို့ပြောရရင်လူတော်လူကောင်းဆိုတာကအတိညာဉ်ကင်းမဲ့တယ်မဟုတ်ဘူးလူလူသိတဲ့ပုဂ္ဂိုလ်ခေါ်တယ်အတိညာဉ်ရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်ပေါ့နော်။ဒါကြောင့်မို့လှုပ်တင်တာနဲ့မလှုပ်တင်တာခွဲခြားကြည့်တယ်။အဲ့ဒီလူတော်လူကောင်းကြောင့်လောကလူသားတွေဒုက္ခရောက်တာမရှိဘူး။ပြဿနာရစုံလျာမရှိဘူး။ဘေးရန်အန္တရာယ်ဖြစ်တာမရှိဘူးပေါ့နော်။ပြဿနာမလှုပ်တဲ့သူဖြစ်တယ်။ပြဿနာဖြစ်အောင်လှုပ်ရင်အဲ့ဒါလူတော်လူကောင်းမဟုတ်ဘူး။မိသားစုထဲမှာပြဿနာဖြစ်အောင်လှုပ်ရင်မတည့်အောင်လှုပ်ရင်ဒါဆိုရင်လည်းသူဟာလူတော်လူကောင်းမဟုတ်ဘူးပေါ့နော်။မတည့်တာကိုတည့်အောင်လုပ်တယ်။မင်းညီညွတ်တာကိုညီညွတ်အောင်လုပ်တယ်ဆိုရင်လူတော်လူကောင်းပေါ့နော်။ဒါကြောင့်မလို့လူတော်လူကောင်းဆိုတာမိမိသူတစ်ပါးနှစ်ဦးသားမထိခိုက်အောင်လုပ်တတ်တဲ့သူကိုလူတော်လူကောင်းလို့ခေါ်တာပေါ့နော်။လူတော်လူကောင်းတယောက်ရဲ့တောင်းဟိုတရားဆိုတဲ့နေရာမှာလည်းပဲကိုတောင်းအောင်မဟုတ်တာကိုမလုပ်ဘူး။သူတစ်ပါးကိုဝင်မဆွက်ဖက်ဘူးပေါ့နော်။ကိုပေးတဲ့တောင်းကိုကိုခြေပေါ်အောင်လုပ်တယ်လူသဘာဝအရာသူတဘာဝကိုပြည့်တင်ဖို့လွယ်သလောက်ကိုကြတော့ခွင့်လွတ်တတ်တဲ့သဘောလည်းရှိတယ်ပေါ့နော်အဲဒါကြောင့်မလို့လူတော်လူကောင်းဆိုတာကသူတဘာဝကိုပြည့်တင်ဖို့ဆိုတာလေကိုအပြစ်ကိုမြင်ဖို့လိုတယ်အဲအဲ့လိုမြင်ကိုအပြစ်ကိုမြင်ပြီးတော့ပြုပြင်တတ်ရမယ်သူတဘာဝကကိုအပြစ်ကိုထောက်ပြလာလို့ရှိရင်လည်းအပြစ်ကိုဝန်ခံပြီးတော့သူတဘာဝရဲ့ပြောဆိုချက်ကိုလက်ခံနိုင်တဲ့သူဖြစ်ရမယ်ပေါ့နော်နောက်တစ်ခုကဓမ္မကိုဓမ္မလို့သိရမယ်အဓမ္မကိုအဓမ္မလို့သိရမယ်တရားတော်ကိုမတရားလို့ခင်ပြီးတော့မတရားတာကိုကြတော့တရားတဲ့ခင်နေရင်အဲ့ဒါလူတော်လူကောင်းမဟုတ်တော့ဘူးလူတော်လူကောင်းနေကြီးပဲနေကြမယ်ဆိုရင်အိမ်ဒီမှာတကားတက်ဆရာတော်မလိုတော့ဘူးပေါ့နော်အလူအေဂျင့်တရားတဲ့ခေတ္တခေတ်မရှိဘူးလားဆိုတော့ရှိခဲ့တယ်အထိတ်တလန့်မရှိပဲအေဂျင့်တရားနေတဲ့ခေတ္တခေတ်ပေါ့ကြည့်ကြည့်ကမအေးချမ်းဘူးဆိုတာလူတော်လူကောင်းရှာလာလို့ဖြစ်ပါတယ်သူတော်ဘာပစ္စည်းကိုပစ္စည်းဖြစ်အောင်လုပ်ဖို့စိတ်ကူးတဲ့တောင်မထဲတာကလူတော်လူကောင်းအနောက်တကမုံတီးတဲ့စိတ်နဲ့သူတော်ဘာကိုဒီပါသည်ပစ္စည်းပါသည်ဆိုတဲ့စိတ်လည်းမရှိဘူးအကောင်းတာလုပ်ရင်ကောင်းကျိုးရမယ်မကောင်းတာလုပ်ရင်မကောင်းကျိုးရမယ်လို့မမိတ်မတုံယုံကြည်တာကလည်းပဲလူတော်လူကောင်းပဲနော်သဒ္ဒနာတက်တာမှန်တယ်များသည်လူတော်လူကောင်းမဟုတ်တဲ့သူတွေကြောင့်ပဲဖြစ်တယ်ပေါ့နော်တကယ်လူတော်လူကောင်းဆိုတာကစိတ်ကူးရင်လည်းအများချမ်းသာဖို့အများကောင်းသာဖို့ဒီလိုပဲစိတ်ကူးလို့ရှိတယ်ပေါ့နော်အဲဒါကြောင့်မို့ဒီလိုမျိုးကြီးချင်းမျိုးတွေရလာအောင်စူးစားအထောက်ရင်လူတော်လူကောင်းဆိုတဲ့စံတော်ဝင်ပုဂ္ဂိုလ်တွေဖြစ်ရဲ့တိုးတက်ကြီးပွားကြပါစေလို့ဆုတောင်းမေတ္တာပို့သလိုက်ပါတယ်